ဆိုင်အတွင်းအမျိုးသမီး၃ဦးရှိနေပြီလုံခြုံရေးအတွက်ဆိုင်ရဲတကားကိုလော့ခတ်ထားတာကြောင့်အဲ့ဒီအမျိုးသားရဲ့ချွေးဆိုင်ပန်းရှင်မစ္စစ်ဖီဝါပွန်ရဲ့ပြောကြားချက်တဲ့အမျိုးသားတဦးရဲ့အကြံအစီပြက်ပြီးနောက်ဆုံးအဖြစ်ကတော့အချုပ်ခန်းထဲပဲရောက်သွားခဲ့ပါတယ်။ဒီဇင်ဘာလ၂၀ရက်နေ့ကဖန်စီချုံနောင်ထားတဲ့ဆိုတဲ့အကြောင်းဆောင်းကလောင်းပြည်နယ်ဟိုင်ယန်ရဲစခန်းကိုအကြောင်း